မင်္ဂလာရောင်မြို့နယ်ရှိရွှေပြောင်းကဲပြည်ရဲ့စေဖုံကြီးရတောင်ပိုင်းကြီးရမြေနီယာမှာပြန်လည်နေထိုင်ကြသူတွေနဲ့နေအိမ်တွေကိုအင်အား200လောက်ရှိတဲ့လူတစုကဘူဒိုဇာတွေဒေါက်တာလက်နက်တွေနဲ့ဝင်ရောက်ဖျက်ဆီးရိုက်နှက်မှုဇွန်လ12ရက်နေ့မနက်ပိုင်းကဖြစ်ပွားခဲ့ပါတယ်။ဒီလိုဖြစ်ပွားမှုမှာဇွန်လ12ရက်နေ့မနက်9နာရီလောက်ကဖြစ်ပွားခဲ့တာဖြစ်ပြီးပြောင်းရွှေ့ပြည်ရဲ့စေဖုံကြီးရမှာနေထိုင်သူတွေထံယူနီဖောင်းတွေဝတ်ဆင်ထားတဲ့အင်အား200လောက်ရောက်ရှိလာပြီးနေအိမ်48အိမ်ကိုဘူဒိုဇာ3စီးနဲ့ဝင်ရောက်ဖျက်ဆီးခဲ့တယ်လို့ဒေသခံချို့ကဆိုပါတယ်။ဒါပြင်ကျေးရွာအတွင်းနေထိုင်သူတွေကိုလည်းဒုတ်ဓာရီနဲ့ရိုက်နှက်တာ၊ကုန်းသီးတွေနဲ့ပစ်ကတ်တာတွေကိုပြုလုပ်ခဲ့တယ်လို့ကျေးရွာနေထိုင်သူတွေကဆိုပါတယ်။အခုလိုလာရောက်ဖျက်ဆီးကရိုက်နှက်မှုတွေပြုလုပ်ခဲ့တာကြောင့်ကျေးရွာနေထိုင်သူအချို့မှာထိခိုက်ဒဏ်ရာရရှိမှုတွေလည်းဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒဏ်ရာရရှိသူတွေနဲ့မြို့သားတို့မှာမျက်လုံးပွင့်ထွက်ဒဏ်ရာရရှိပြီးမြို့သမီးတူကတော့လက်စစ်ကြိုးကဲကတခြားမြို့သားတူကဥကောက်နောက်စိတ်ပေါက်ပြဲဒဏ်ရာတွေရရှိခဲ့ကမြောက်ကလာပါစေယုံကြည်ကိုအရေးပေါ်တင်ပို့ခဲ့ရတယ်လို့သိရပါတယ်။အဲဒီစင်ဖုံကျေးရွာနေထိုင်သူတွေကို1998ခုနှစ်လောက်ကရွှေပေါကံမြို့တည်17ရပ်ကွက်ကိုရွှေပြောင်းခိုင်းခဲ့လို့ရွှေပြောင်းသွားခဲ့ပြီးအချို့ကရွှေပြောင်းတဲ့နေရာမှာအဆင်မပြေမှုတွေရှိလို့အဲဒီစင်ဖုံကျေးရွာတောင်ပိုင်းမှာပြန်လည်နေထိုင်ခဲ့ကြတာဖြစ်ပါတယ်။ဒီလိုပြန်လည်နေထိုင်ရကတခြားမိသားစုတွေကလည်းအဲဒီကျေးရွာမှာလာရောက်နေထိုင်နေကြရကအခုလိုဝင်ရောက်ဖျက်ဆီးမှုခံခဲ့ရတာဖြစ်တယ်လို့နေထိုင်သူတွေကပြောပါတယ်။ရဲ့ရော်ကြီးတွေသူတို့ပြည်စုံပေးတာယူပေါ့နော်။ပြည်စုံပေးတာပြီးဆိုပြီးတော့ဟိုနောက်ပိုင်းရွာကိုဖျက်ပြီးတော့နေတဲ့လူတွေကိုရွာပြတ်သွားပြီးနောက်ထပ်နေတဲ့လူတွေကိုဦးမဲ့အိမ်မဲ့ဖြစ်သွားတဲ့လူတွေပေါ့နော်။နောက်အိမ်တော်စုတွေကိုအဲ့ဒီဟာတွေကိုကြတော့သူတို့ကမြေနေရာမပေးတာဘူး။မြေနေရာမပေးတဲ့အတွက်ကြောင့်အဲ့ဒီလူတွေကဒီမှာလက်ပြန်ဆောက်နေကြတယ်။လက်ပြန်ဆောက်နေပြီးတော့အခုလက်ရှိခုဆောက်နေတဲ့လူတွေကဘူးပါသွားတယ်။ဒါပေမဲ့နဲပါတယ်။ဆောက်နေတဲ့လူဆိုရင်အခု42ဦးပဲရှိသေးတယ်။ဒီပြ42ဦးတည်းမှာမှအခုဘေးအားတွေရောအကုန်လုံးသူတို့ဖြတ်ပြတော့လူကြီးများသွားတော့အခုလိုနေနေကိုဖျက်ဆီးခံရမှုကြောင့်ဒုက္ခရောက်နေကြတဲ့မိသားစုတွေမှာအဲ့ဒီစင်ပုံကြီးရရှိတက္ကိနာယုံဘုန်းကြီးကြောင့်မှလက်တလောခုံလုံးနေထိုင်ကြတယ်လို့သိရပါတယ်